ခါကအိန္ဒိယနိုင်ငံအလယ်ပိုင်းအက်တီကာပြည်နယ်ရဲ့မြို့ငယ်လေးတစ်ခုမှာစေဝါထုတ်လုပ်မှုတွေနဲ့ဆိုင်တဲ့ဓာတုစက်ရုံကြီးတစ်ခုရှိတာပေါ့အဲ့ဒီဒေတာလေးအတွက်ထောက်ပံ့နေတဲ့အဓိကစက်ရုံကြီးတစ်ခုလည်းဖြစ်တာပေါ့တညမှာတော့ကလေးအုပ်စုတစ်ခုကမြို့ထဲကအိန္ဒိယနားတွေမှာမိရှုမိပန်းတွေဖောင်းရင်းနဲ့နောက်ဖို့ဆုံးမြတ်ခဲ့တာပေါ့အဲ့ပဝင်ကျင်နာကလူတွေလည်းလမ်းဖြန့်နေကြပြီးတော့ခွေးတွေလည်းအဆက်မပြတ်ဖောင်းနေခဲ့တာပေါ့နောက်တော့ကလေးအုပ်စုကမြို့ထဲရှောက်သွားခဲ့ပြီးစက်ရုံနာကိုရောက်ခဲ့တာပေါ့အဆောက်အဦးထဲမှာရှိတဲ့လူတွေကိုလမ်းအောင်လုပ်ဖို့အတွက်မိရှုမိပန်းတွေကိုတညာလို့ဖောက်မယ်လို့တော့သူတို့ဆုံးမြတ်ခဲ့တာပေါ့သူတို့တွေအစမှာတော့ဗျာဟိုးအချို့ကိုဖောက်ခဲ့ပြီးနောက်တော့သူတို့မှာရှိတဲ့အကြီးဆုံးမိပန်းရှူတန်းကြီးကိုမိညီပြီးမိကြီးတဲကိုစိုက်ပြီးပြစ်လို့ဖို့ဆုံးမြတ်ခဲ့တာပေါ့ဒါပေမဲ့လည်းသူတို့လုံနေစင်မှာပဲဒုံချုပ်ရေးဝန်ထမ်းကပြီးလာခဲ့ပြီးတော့သူတို့ဘေးဥဒ္ဒခလုံနေတာတွေကိုချက်ချင်းရပ်ဖို့အတွက်အော်ပြောခဲ့တာပေါ့မိပန်းကင်ထားတဲ့ကောင်းလေးနောက်တော့တီးလိုက်ရတာကအဲ့လုံချုပ်ကြီးကသူ့အဖေဖြစ်နေတာပါပဲသူ့အဖေကဒီညဆက်ယုံမှာညဆောင်အနေနဲ့တာဝန်ကျနေတာပေါ့သူ့အဖေကိုသူမြင်လိုက်ရတော့လန့်သွားပြီးကောင်းလေးဟာရှူတိုင်းကိုမိဖို့တွင့်ပြက်လိုက်တာပေါ့သူပြချလိုက်တဲ့ရှူတိုင်းမှာမိညိနေပြီးသားဖြစ်ပြီးခဏလေးနေတော့အဲ့မိပန်းရှူတိုင်းကသူ့အဖေရဲ့ခေါင်းပေါ်ကနေဖြတ်ပြီးစိတ်ယုံရဲ့အပေါ်ဆုံးပဒင်းပေါက်မှန်ကိုဖောက်ပြီးဝင်သွားတာပေါ့ကောင်းလေးရဲ့အဖေကဒေါသတွေအယံထွက်နေပြီးသူ့ရဲ့ကုတ်ကိုဆွဲကင်ထားခဲ့တယ်။အဲ့အချိန်မှာကောင်းလေးရဲ့တငယ်ချင်းတွေအားလုံးကထွက်ပြေးသွားကြတော့ကောင်းလေးရဲ့အဖေကဒီကိုပြန်လာခဲ့ကြမင်းတို့အားလုံးဗမာနေလဲဆိုတော့ငါတိတယ်လို့စက်အော်ပြောခဲ့တာပေါ့သူအဲ့ဒီလိုပြောနေချိန်မှာပဲအနောက်မှာကြီးမားတဲ့ပောက်ခွဲမှုကြီးဖြစ်သွားတာပေါ့ရှူတိုင်းကြီးကမီးလောင်လွယ်ပြီးဓာတုပစ္စည်းတွေအများကြီးရှိတဲ့နေရာကိုကျသွားခဲ့တာကြောင့်ပောက်ခွဲမှုတွေဇက်တိုက်ဖြစ်နေခဲ့တာပေါ့အချိန်ခဏလေးအတွင်းမှာပဲစစ်ရုံလုပ်သားတွေအများကြီးတေကုန်ကြတာပေါ့နောက်ထပ်မီးကလည်းလုံးဝကိုထိန်းချုပ်မရအောင်ပြန့်သွားတော့အခြားကြံရှိတဲ့လူတွေအများကြီးလည်းအနေရည်ကြားထဲမှာပိတ်မိသွားကုန်တာပေါ့အဆောက်အဦးအတွင်းထဲကနေအော်ဟစ်တန်တွေကလမ်းပြင်ဘက်တလန်းလုံးပဲ့တင်တန်ထွက်လာပြီးအထဲမှာပိတ်မိနေကြတဲ့သူတွေအရှင်လက်လက်နဲ့မီးလောင်ရင်တိတ်ခုန်ကြတာပေါ့ထွက်ပြေးသွားတဲ့ကလေးအုပ်စုကလည်းနောက်ကိုပြန်လှည့်ကြည့်ရင်သူတို့လုံးလို့ဖြစ်ခဲ့တာကြောင့်ကြောက်လန့်နေကြတာပေါ့လုံချုံရေးဝန်ထမ်းကလည်းသူ့ရဲ့သားပခုံးကိုလှုပ်ပေးလိုက်ပြီးတော့မီးလောင်နေတဲ့ဆက်ယုံတွေကအလုသမားတွေကိုကယ်ဖို့ပြေးသွားခဲ့တာပေါ့ပြီးတော့သူလည်းဆက်ယုံထဲမှာပြင်းထန်တဲ့ပူချိန်တွေကြောင့်မီးဆွဲခံရရင်နဲ့သူ့အဖေကိုဘယ်တော့မှထပ်မတွေ့ရတော့ပါဘူးကြေကွဲဝမ်းနဲ့ဖွဲဆက်ယုံရဲ့မီးလောင်မှုကြီးဖြစ်လို့လအနေငယ်ကြာမှာမီးလောင်လို့ပျက်စီးသွားတဲ့စောက်အုံကြီးကဒီတိုင်းပဲရှိနေသေးတာပေါ့အဲညာကဖြစ်ခဲ့တဲ့မီးလောင်မှုကြီးကအသက်တွေအများကြီးဆုံးရှုံးလိုက်ရပြီးအဲ့ဒီမှာနေတဲ့လူတွေကိုအမြဲကြောက်လန့်နေစေတာပေါ့ကောင်စီအဖွဲ့ကတော့အဲ့နေရာနဲ့ပတ်သက်ပြီးဒီတိုင်းထားဖို့ညွှန်ကြားထားတဲ့အတွက်ကြောင့်မီးလောင်ခဲ့တဲ့ဆက်ယုံကြီးကိုခြံစည်းရိုးတွေနဲ့တိချာခတ်ထားပြီးပျက်စီးယိုယွင်းထားတဲ့ပုံစံအတိုင်းထားထားတာပေါ့နောက်တော့အချို့သောမြို့ခံတွေကအဲ့ဆက်ယုံနာမှာထူးဆန်းတဲ့ပုံရိပ်တွေမြင်ရတဲ့သူကောလာဟာလာတွေထွက်လာတာပေါ့သူတို့မြင်ရတာကတော့ယောက်ျားတစ်ယောက်ရဲ့ပုံရိပ်ဖြစ်တယ်သူကအဲ့နေရာမှာကင်းလက်နေပြီးတော့ဆက်ယုံမှာကြံရှိနေတဲ့ကလေးတွေကိုစောင်းချောက်နေတာတဲ့တချို့ကတော့သူကတရေပဲမီးလောင်လုံးကတည်သွားတဲ့လုံချုံရင်းဝန်တန်းလို့ပြောကြတာပေါ့ဒါပေမဲ့လူတွေကအဲ့ဒီပုံရိပ်ကိုစူးစမ်းဖို့အတွက်လာချောင်းကြတဲ့အခါတိုင်းအဲ့ပုံရိပ်ကဆက်ယုံရဲ့ပဝန်းကျင်မှာပဲထူးဆန်းစွာနဲ့ပျောက်ကွယ်သွားကြရတဲ့နေ့တည်ကြပြီးတဲ့နောက်အဲဆယုံနာကတရေကုံမြင်ရတဲ့သူရေတွက်ကနေတသက်နေလာခဲ့တယ်။တချို့လူတွေကတော့ခဏခဏမြင်ရတယ်။ဒါပေမဲ့သူဘသူလဲဆိုတာသိရဖို့အတွက်အနာကပ်ပြီးတွားကြည့်တဲ့အခါတိုင်းလုံးဝကိုမတွေ့ရတော့ပါဘူး။တညက်နေခင်းမှာကလေးမလေးတယောက်ဟာကျောင်းကနေအိမ်ကိုဖြန်လန်းကနေပြန်လာခဲ့တာပေါ့။ခဏလဲနေတော့ဆယုံနာလေးမှပဲတရေပုံတွင်ပြင်းတဲ့သူကိုတွေ့လိုက်ရတာပေါ့။ကလေးမလေးတီးလိုက်ရတာကတော့အဲ့နေရာမှာအမြဲစောင့်နေရင်ပေါ်လိုက်ပြောက်လိုက်နဲ့လုံချုံရေးဝန်ထမ်းဦးလေးကြီးဆိုတာပါပဲ။ကလေးမလေးကလည်းမော့ကြည့်ရင်နဲ့ဦးလေးဘာလို့ဒီမှာရှိနေသေးတာလဲ။ဦးလေးအားလုံးလှုပ်ပေးခဲ့ပြီးပြီပဲ။လွတ်လွတ်လပ်လပ်သွားနိုင်ပါပြီ။အလုသမားတွေကလည်းအနေရဲ့ဂျာကနေစောင့်ရှောက်နေဖို့မလိုတော့ဘူးလေ။ကောင်မလေးကပြောလိုက်တာပေါ့။လုံချုံရေးတရက်ကသူ့ရဲ့အကြည့်ကိုမလွဲပဲနဲ့ငါအပြင်ကအနေရဲ့ဂျာကနေစက်ယုံကိုစောင့်ရှောက်နေတာမဟုတ်ဘူး။စက်ယုံထဲမှာရှိနေတဲ့အနေရဲ့ကနေငါသားလေးကိုစောင်းချောက်နေတာလို့ပြန်ပြောခဲ့တာပေါ့ပြီးတော့လုံချုံရေးတရက်ကဆက်ယုံထဲမှာရှိတဲ့ပဒင်းပေါက်ကိုလက်ညှိုးထိုးပြလိုက်တာပေါ့ကောင်မလေးကမောကြည့်လိုက်တဲ့အခါသူမမြင်လိုက်ရတဲ့အရာကြောင့်လမ်းဖြတ်ပြီးကြောက်လန့်သွားတာပေါ့အဲ့ဒါကတော့ပဒင်းပေါက်မှန်ကွဲတွေကနေတဆင့်ဆက်ယုံအလုသမားတွေအားလုံးရဲ့ကြောက်မက်ဖွယ်ကောင်းပြီးဂလက်စားချီချင်တဲ့မျက်နှာတွေနဲ့စိုက်ကြည့်နေကြတာပါသူတို့ဘာမှတော့မလိုချင်ကြပါဘူးဒါပေမဲ့သူတို့ရဲ့ကံကြမ္မာကိုဖျက်ဆီးပြီးတေးအောင်လုပ်ခဲ့တဲ့
ကောင်လေးကိုကလစားချီရင်သာကလွဲလို့ပေါ့